excel file import လုပ်နေပြပြီးသွားပါမယ်ပထမဆုံး video out description မှာ link တစ်ခုပေးထားပါတယ်အဲ့ဒီ link ကိုတစ်ချက်နေပြီးတော့ IMM format ဆိုတဲ့ excel file တစ်ခုရပါလိမ့်မယ်အဲ့ဒါရပြီဆိုလို့ရှိရင် POS ကိုဖွင့်ပါပထမဆုံးဒီအပေါ်ဆုံးမှာ tools ကိုတစ်ချက်နေပါပြီးရင် import import tag က products ကိုနေပါ products ကိုရောက်ပြီဆိုလို့ရှိရင် save CSV template ဆိုတာကိုတစ်ချက်နေပါပြီးတော့မှ desktop ကိုယူပြီးတော့မှ save ကိုနေလိုက်ပါဟုတ်ပြီလစ်တော့ပေါ်ကြည့်အောင်ဒီနားလေးမှာရှိပါတယ် product.csv ဆိုပြီးတော့မှပါတခုကြာလာပါပဲဟုတ်ပြီအဲ့ဒါကိုခဏထားပါအောင်ခဏတုန်းကဒေါင်းလုဒ်ဆွဲထားတဲ့ IMM format ဟုတ်ပြီဖွင့်ပြီးသွားပြီဆိုလို့ရှိရင်ဒီ code CD အကွက်တွေကိုပြလိုက်ပါအရင်ဆုံး code ဆိုတဲ့နေရာမှာ barcode ရှိရင်ရေးပါမရှိရင်မရေးပါနဲ့ name ဆိုတဲ့နေရာမှာ item name ရေးပါ description တွေ category ရှိရင်ရေးပါ tariff ကိုရေးပါ pricestock လဲပြမယ် cost လဲပြမယ်ဟုတ်ပြီဒီမှာတုံးကွက်လောက်လောက်ကြရအောင်တုံးလေးကွက်လောက်ပေါ့နော်ဟုတ်ပြီဒီမှာ banana one two three ဆိုပြီးလောက်မယ်ဟုတ်ပြီဒီမှာကိုယ်တိုင်ရေးလို့ရတယ်လို့ကိုမရှိပိတာ example ရှိရင်လည်း example ကနေ copy ကိုယူလို့ရပါတယ်ဒီ format အကုန်လုံးဖြည့်လိုက်ပြီဆိုလို့ရှိရင်ဒီမှာပြည့်နှစ်3 4 4ခုရှိပါတယ်ဒီ bracket ကိုချိန်လိုက်ပါဒီတစ်ကွက်ကိုတစ်ချက်နေပြီးတော့မှဒီမှာ4 quad ပဲရှိရဆိုတော့ဒီ4 quad လုံး select လုပ်ပါ select လုပ်ပြီးတော့မှright click နေပါပြီးရင် copy ကိုတစ်ချက်လောက်နေလိုက်ပါ copy နေလိုက်ပြီဆိုလို့ရှိရင်ဒါကို minimize လုပ်ပြီးတော့မှခုနတုန်းက product.csv ကိုဖွင့်ပါဖွင့်ပြီးတော့မှဒီ number 2နေရာမှာ right click နေပါပြီးရင်ဒီဒီဟာလေး1 2 3ဆိုတော့ဒီအကွက်လေးကိုတစ်ချက်နေပါဟုတ်ပြီပြီးရင်ဒီထဲကိုရောက်လာပါပြီပြီးလို့ရှိရင်ပိတ်မယ် save ကိုနေပါ yes ကိုနေမယ်ဆိုလို့ရှိရင်ဒီထဲမှာရှိနေပါပြီဟုတ်ပြီအခု POS ကိုပြန်ဖွင့်မယ်ခုနကတုန်းကအတိုင်းပဲ tools import products ဒီနေရာမှာ log csv ကိုနေပါခုနတုန်းက product.csv ကိုယူပါ open ကိုနေလိုက်မယ်ဆိုရင်ဒီလိုမျိုးမြင်ရပါလိမ့်မယ်ပြီးလို့ရှိရင် import data ကိုနေပါ okay နေလိုက်မယ်ဆိုရင်ဒီထဲမှာဝင်နေပါပြီဟုတ်ပြီအခုပေါ်တီးလို့ဆိုလို့ရှိရင် POS ကိုခဏပိတ်ပါပြီးရင်ပြန်ဖွင့်မယ်ဆိုလို့ရှိရင်မြင်တွေ့ရပါလိမ့်မယ်ဟုတ်ပြီဒီမှာဆိုတာတော့
tetade banana 1 2 3 4 limyo ku ku lu myo min twi ya da phit par de